ပရိသတ်များလုံးမဲမင်္ဂလာပါရှင်အခုတင်ဆက်ပေးသောမဲအကြောင်းအရာလေးကတော့သူမပေါ်မှာရိုင်းနှက်နှိမ့်ဆက်တာတွေအများနဲ့လုပ်တဲ့ခင်မုံဖြစ်သူကိုကွာရှင်းဖို့ရန်အတွက်မိခင်ဖြစ်သူကအသေးအတန်ကန့်ကွက်နေတဲ့ဆိုတဲ့အကြောင်းပြောကြားလာခဲ့တဲ့ခေယနာဆိုးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် တပိုင်းစမီမာတချင်းဆိုပြိုင်ပွဲကနေတဆင့်လူတိများလာခဲ့တဲ့ခေယနာဆိုးဟောင်းပြိုင်ပွဲမှာစတင်ရှင်ပြိုင်ကလေးကအိမ်အောင်ရှိသူတယောက်အဖြစ်ပရိသတ်တွေကိုချပြထားသူဖြစ်ပါတယ်။ဒါပေမဲ့လည်းခေယနာဆိုးရဲ့အိမ်အောင်ကြီးဟာနောက်ွယ်မှာတော့အစမပြေမှုတွေရှိကောင်းအိမ်တွင်းကျန်းဖတ်မှုတွေလည်းရှိနေကြောင်းမကြသေးခင်အချိန်ကမှခေယနာဆိုးကိုယ်တိုင်ဖွင့်ရခဲ့တာပဲဖြစ်ပါတယ်။ ခင်ရနာဆိုးရဲ့မိခင်ကတော့သမီးဖြစ်သူကိုအိမ်အောင်ကွဲမဖြစ်စေချင်တဲ့အတွက်ပြန်လဲညီတိုင်းကြဖို့တိုက်တွန်းနေပြီမိခင်ရနာဆိုးကတော့သူမအမေကိုလည်းသူမဘက်ကအခြေအနေကိုပြောပြခဲ့တာပဲဖြစ်ပါတယ်ခင်ရနာဆိုးကစိတ်ဆင်းရဲအောင်လုပ်တာဘယ်သူလဲအမေခုနှစ်နှစ်ဆိုတာသမီးတီးခံခဲ့လို့မြဲခဲ့တာနော်အမေသမီးသူတို့အပေါ်မှာစေတနာဘလောက်ကောင်းခဲ့လဲအမေအသိဆုံးမှာ သမီးနဲ့သူတို့ဆက်ဆံရေးကနောက်နောက်မှသမီးနဲ့ဘယ်လိုမှအဆင်မပြေနိုင်တော့ဘူးအမေသမီးအနိုင်ကျင်လဲမခံနိုင်တော့ဘူးသမီးသူတို့အပေါ်မှာပေးဆက်နိုင်တာထက်ပိုပါတယ်အခုတော့သမီးဘဝလေးအေးချမ်းနေပါပြီအမေသမီးကိုမိဘအတွက်ပဲပူပွင့်ပေးပါတော့အမေစိတ်ချမ်းသာအောင်ထားပါမယ်အမေသူတို့ပဲဘလောက်ပါပါသမီးကအမေကိုစိတ်မဆိုးဘူးအချိန်တိုင်းအမေကိုဆင်မြန်းပေးပြီးကျေးဇူးဆက်ဖို့ပဲသမီးတွေးနေတာ အမေလဲစိတ်ချမ်းသာသလိုနေပါ။တမီးညာတိုင်းအမေကျမ်းမာဖို့ဆူတောင်းနေတယ်။ပြီးတော့တမီးမှာနှလုံးရောဂါရှိနေပြီနော်အမေ။တမီးလမ်းလို့မရတော့ဘူးဆိုပြီးသူမအမေစီပို့ခဲ့တဲ့စာကိုပရိသတ်တွေစီကိုချပြလာခဲ့တာပဲဖြစ်ပါတယ်။ခင်ရနာဆိုးကတော့အစင်မပြေတဲ့အိမ်တော်တစ်ခုကိုပြန်လဲညီနိုင်ဖို့ကြိုးစားနေတဲ့မိခင်ဖြစ်သူကိုသူမရဲ့အခြေအနေမှန်ကိုပွင့်လင်းဆုံးပြောပြပြီးနားချခဲ့တာပဲဖြစ်ပါတယ
Akusoyen along Yagaba Yanibi Sura, Sati Yaragaro, Semagamsia, the Remepia Pare.